မင်္ဂလာပါရှင်ဘုန်းကြီးတော်မူသောသခင်ယေရှုခရစ်တော်ဤနာမတော်အားဖြင့်ခွန်အားသင့်နှင့်စင်နှုတ်ကပတ်တော်အစီအစဉ်မှကြိုဆိုပါရရှင်ရှင်စွာဘုရားသခင်ရဲ့ကြည်တော်ကိုချီးမွမ်းပါတယ်သို့သောနွားကြောင့်ဆိုတဲ့ကောင်းစဉ်နဲ့ထမြောက်ချက်အခန်းကြီး27အငယ်28ကနေပြီးမှ36ကိုဆင်ခြင်သွားခြင်းပါတယ်အငယ်28မှာနွားသည်လူယောက်ျားမိန်းမကိုခွေ၍လူသေးလျင်စင်စစ်ထိုနွားကိုကြောက်ခဲနှင့်ပြည့်၍တတ်ရမည်အသားကိုလည်းမစားရနွားရှင်ကိုကအပြစ်လွတ်ရမည်ဓမ္မဟောင်းပညတ်မှာလူကိုဝိတတ်တဲ့ကျွဲနွားကြောင့်လူသေးရင်အဲ့ဒီနွားကိုကြောက်ခဲနှင့်ပြစ်သက်စင်ရင်ရပါလိမ့်မယ်သူ့အသားကိုလည်းမစားရပါဘူးပန်းရှင်အနေနဲ့မိမိနွားဝိတက်မှန်တည့်ရနဲ့မထင်းချောင်းပဲထားထားမယ်ဆိုရင်လူကိုဝိတက်ခဲ့မယ်ဆိုရင်နွားနဲ့အတူပန်းရှင်ကိုလည်းခဲနဲ့ပေါက်တက်ခံရမှာဖြစ်တယ်။ဒါဟာလူမှုအတိုင်းအဝိုင်းမှာပြဿနာပိတတ်တဲ့အရာကိုအားလုံးအမြင့်မကျန်အောင်ရှင်းလိုက်တဲ့သဘောပဲဖြစ်ပါတယ်။အဲ့ဒီလိုလူတက်ချင်းကျူးလွန်မိတဲ့နွားအသားကိုဘာကြောင့်မစားရခြင်းဖြစ်ပါသလဲ။လူအသက်ဟာနွားတကောင်နဲ့တန်းရှင်ပြုံးမှာတံပိုးဖြတ်လို့မရပါဘူး။ဘုရားသခင်ကလူအသက်ဝိညာဉ်ကိုတိရစ္ဆာန်တွေထက်အနိုင်အဆမရှိပူတံပိုးထားထားပါလေ။ဘာဖြစ်လို့လဲဆိုရင်ဖန်ဆင်းခြင်းအဆမှာအခြားအရာတွေထက်လူကိုဘုရားသခင်ကမိမိကိုယ်တိုင်ရဲ့အသက်ဝိညာဉ်ကိုကိုယ်တိုင်မုတ်သွင်းထားခြင်းကြောင့်ပဲဖြစ်ပါလေ။ကြောက်ခဲနဲ့ပြစ်သက်ခံရတဲ့နွားအသားကိုစားဖို့မှန်ကန်တဲ့နည်းနဲ့တတ်ထားခြင်းမရှိဘဲအသွေးသွန်းနှောင်းခြင်းမရှိတဲ့အတွက်ညှဉ်းညူးနေတာဖြစ်လို့မစားရတာဖြစ်ပါလေ။နွားဆိုတာဘုရားခင်ဖန်ဆင်းထားတဲ့တိရစ္ဆာန်မျိုးဖြစ်တဲ့အတွက်လူလိုအသိဉာဏ်မရှိပါဘူး။ဘုရားခင်ကလူနဲ့တိရစ္ဆာန်ကိုကွဲကွဲပြားပြားဖန်ဆင်းခဲ့တာဖြစ်ပါလေ။တိရစ္ဆာန်တွေကိုဘုရားခင်ကဖန်ဆင်းထားတဲ့အခါမှာလူလိုဘုရားခင်ကအသက်ဝိညာဉ်ကိုထည့်ထားတာမဟုတ်တဲ့အတွက်ဘုရားခင်နဲ့ဆက်သွယ်တဲ့အပိုင်းမရှိဘူးလို့ပြောနိုင်ပါလေ။ဒါကြောင့်တိရစ္ဆာန်တွေဟာလူလိုဘုရားခင်ကိုရှိခိုးကိုးကွယ်ခြင်းမရှိတတ်တာဖြစ်ပါတယ်။တိရစ္ဆာန်တွေဟာကိုယ်ခန္ဓာနဲ့စိတ်သက်ပဲရှိပါတယ်။ဝိညာဉ်အသက်မရှိပါဘူး။ဒါကြောင့်ဘုရားခင်နဲ့ဆက်သွယ်မှုမရှိတဲ့သူတွေဘုရားခင်ကိုရှိခိုးကိုးကွယ်ခြင်းမရှိတဲ့သူတွေကိုဒေသနာအခန်းကြီး3အငယ်27မှာအထက်သို့တက်သောလူသားဤဝိညာဉ်ကို၎င်းအောက်အယက်မြေသို့ဆင်းသက်သောတိရစ္ဆာန်ဤဝိညာဉ်ကို၎င်းအဘယ်သူသည်ပိုင်းခြား၍တည်သည်နည်းလို့ဆိုထားခဲ့တာဖြစ်ပါတယ်။အပြစ်လောကသားတွေကတိရစ္ဆာန်သဘောရှိနေတဲ့သူတွေဘုရားသခင်နဲ့ပြန်ဆက်သွယ်နိုင်ဖို့ဘုရားသခင်ကသခင်ယေရှုခရစ်တော်ကိုလူစားတိခံစေပြီးမှဒီလောကကိုဆင်လွတ်လျက်ကယ်တင်ခြင်းပေးခဲ့တာဖြစ်ပါတယ်။ဒါကြောင့်သခင်ယေရှုခရစ်တော်ပြုခဲ့တဲ့အရာတွေကိုလူကယုံကြည်ပြီးဘုရားသခင်နဲ့အဆက်အသွယ်ပြန်ပြီးမှယူနိုင်ပါတယ်။စစ်မှန်ပြီးမှအသက်ရှင်တဲ့ဘုရားကိုပြန်လည်ဝတ်ပြုကိုးကွယ်ခြင်းနဲ့အတူဆက်သွယ်မှုပြုနိုင်ပါလေ။ဒီထွတ်မြောက်ကျမ်းအခန်း27အငယ်28ကနေ36ထဲမှာအငယ်32ကိုပြန်မှမကြည့်တဲ့အခါမှာဘယ်လိုပြောထားလဲဆိုရင်ကျွန်ယောက်ျားကျွန်မိန်းမကိုခွေလျက်မှုကနွားရှင်သည်ကျွန်ရှင်အားငွေအကျပ်30ကိုယော်ရမည်။နွားကိုလည်းကြောက်ခဲနှင့်ပြစ်တတ်ရမည်။အဲ့လိုဆိုထားပါလေဒီအချက်အားဖြင့်သခင်ယေရှုခရစ်တော်ကိုယူဒရှိကာယုတ်ကငွေ30နဲ့တံပိုးဖြတ်ရောင်းစားခဲ့တာကိုပြန်စဉ်းစားဆင်ခြင်မိပါတယ်တမဟောင်းမှာကျွန်တယောက်အတွက်အသက်တံပိုးငွေ30နဲ့တံပိုးဖြတ်ခဲ့တယ်လို့သခင်ယေရှုခရစ်တော်ဟာတံပိုးဖြတ်ခံရခြင်းမျိုးဖြစ်ခဲ့ပါတယ်သခင်ယေရှုခရစ်တော်ဟာကျွန်တယောက်ရဲ့တံပိုးလိုအသက်မှတ်ခံအနှိမ့်ဆက်ခံပြီးတော့မှလောကအပြစ်သားများကိုစားလဝါကတိုင်ပေါ်မှာအသေးခံပေးခဲ့တယ်။ဒါဟာအပြစ်လောကတစ်ခုလုံးအတွက်လှုပ်ဆောင်ပေးခဲ့တဲ့အရာဖြစ်ပေမဲ့လဝါကတိုင်မှာသူအသေးခံခြင်းရဲ့အတိတ်ဘယ်ကိုနားလည်ပြီးမှယုံကြည်လက်ခံတဲ့သူမှသာသုံးရမြောက်တဲ့နေ့မှာရှင်ပြန်ထမြောက်ခြင်းကြောင့်ကယ်တင်ရှင်တကူတော်ကိုမိမိအသက်တာမှာလက်တွေ့ခံစားနိုင်ကြမှာဖြစ်ပါလေ။နွားအကြောင်းပြန်စဉ်းစားကြည့်ရင်နွားဆိုတဲ့အမျိုးဟာသူတွားနေတဲ့လမ်းကနေနောက်ဆုတ်လေးမရှိသလိုဘယ်တော့မှရှောင်လေးရှောင်ထလည်းမရှိပါဘူးအတိညာနဲပါတဲ့အတွက်အန်ဒီယေကိုလည်းမရှောင်မနေတဲ့တဲ့တိုးတက်ပါတယ်ဒါကြောင့်သူတွားရလမ်းချောင်းမှာရှေ့ကနေဖြတ်မသွားမိဖို့လိုပါတယ်ဒါနဲ့ပတ်သက်ပြီးမှနွားတရိတ်ဆန်ဟာလူထက်အုံနောက်ကြီးပေမဲ့အတိညာနဲပါတဲ့အတွက်
อามาอามันมาคุยชาติเตอันเดียกูกับมูชูรุเน่เตเรตัวเว้นตัวเชมิโอเชเต้แต่มาหามาสูเรนว่าจังลูรีตบข้ายาวยาเรตัวปัญญาทางเกียจเชมพิบาร์เน่สูเรนว่ากูอภิสิญญ์นิกเวลเลยาเชมพิบาร์เน่อากูลอกามาเลเป้ลูเดชูฮาสูเรนว่าลูพินิตเต้เซนซาเซนเชียนเมชิเซนเชียนตงเตียเมชิกูเล่าเชียกูเป้กับมูชูรุเล่าตัดเต้เล่านี่เต้ลูซามิวเรชินีบาลีอะไรสูเรนนัวลูลูมิวเรจังลูอัตายอวัยหาอันเดียชิบรมะทุกข์ยังนี่จายาดาพิจเตอะไรสูเรนนัวลูลูมิวตัวการอพิจารคันพิญญาโตอายาพิจารคันเลตโตเรกุเวอันนันไลชิงาลอยบรมะตัชชาพิชินสยามเลมชิบาบุจานาสินชินีเรตุอายาสัยฮาลเบอกุเฉมาสูเรนนัวบีอันเดียอันมิวมิวกันดีเกณฑ์วิบรมะพิจารคันเยจิสุเมตตาเกยุนาเยกอามาลงจงสวาสิบุพิจารคันอัตตะพันกังจีปีบาเสอามินอีขวาเตนุกปัตตอสีสินดีนิสินติเสตโตสีสินผิดตอจาสร้างหน่อยวิญญคุณอายุบายาเมตตาปิโลโซอัปปาติ